Chakka yoga ne patete management bo no kusa aro kusa mu so le bai ga ro chano a o thwe thwe kusa mu bai le u be pyo ja ma phit par de a mya le na le tawo paw thai bo no aro da aro chano lo khona sia yi le che twe shin lin twa bi phit par de bo no aro chano di 2019 working day ma ro adika pyo chin na le ga ro tharo a di ne ga ho tharo ye saung mu phit de can you have for everyone everywhere ပေါ့ no so အဲ့ဒါ လေး က ပေး ခြင်း တဲ့ key message လေး တွေ ပေါ့ no ဒီတစ်ကဘာလုံးမှာလူတန်း850လောက်ဖြစ်နေတယ် no တိတ်နှုံးကလည်းများတယ်ဒါပေမဲ့ကျွန်တော်တို့ကဒီကြောက်ကယောဂဖြစ်တဲ့ဟာက social condition ခေါ်တဲ့လူမှုရေးအခြေအနေတွေပေါ်မှာလည်းအများကြီးပါဝင်ပတ်သက်မှုလေးတွေရှိနေတယ်ပေါ့ no အဲ့တော့ဆင်းရဲတဲ့ချမ်းသာတဲ့မှာဖြစ်တယ်တော့မဟုတ်ပေမဲ့လို့လေဆင်းရဲတဲ့လူတွေကတော့ပို့ပြီးတော့ဒီတန်းကိုပိုခံရတာပေါ့နော်ဆိုဒီသဘောလေးတွေကိုတော့ကျွန်တော်တို့ကရှိတာပေါ့နောက်တစ်ခုကတော့အရေးကြီးတဲ့အချက်တစ်ခုက treatment for kidney disease often inaccessible ဆိုတာကျွန်တော်တို့ကခုနပြောသွားတဲ့ကုသမှုဘိုင်းတွေဟာတော်တော်များများတော့လူတွေမှာလက်လမ်းမမီတဲ့အနေထားလက်လမ်းမမီတဲ့အခြေအနေတွေမှာရှိနေတယ်ဆိုတာကတော့ကျွန်တော်တို့ဝန်းနေဖို့ရကျွန်တော်တွေ့နေရပါတယ်အဲ့တော့ဒီနေရာမှာဟလာ तू อ่ะ treatment เนี่ยခက်တလို့ကျွန်တော်ရဲ့ကုသမှုစံနှုံးနေပေါ့เนาะဒါတွေကလည်းတတ်မှတ်ချက်တွေတော့ရှိပါတယ်သို့တော့လေတကယ်လက်တွေ့မှာကျွန်တော်က TV ယောဂဆိုလို့ရှိရင်တော့ဟလာဘယ်စေးဘယ်စေးကိုဘယ်လောက်ပေးလိုက်မယ်ဆိုလို့ရှိရင်ဘယ်လောက်ရခဲ့နေတော့ပျောက်မယ်ဆိုတာကိုကျွန်တော်ကသေချာပြောနိုင်ပြီမယ်ကျွန်တော်ဒီမှာတော့သူ့ရဲ့အကြောင်းအကျောင်းနေကြောင်းမလို့ကျွန်တော်အဲ့လိုတတ်တတ်မှတ်ကြီးလုပ်ဖို့ဆိုတာတော့ခဲရင်ပါတယ်ပေါ့เนาะအဲ့တော့တစ်ဖက်ကလည်းကျွန်တော်တို့ကဒီကြောက်ကယောဂမှာကာကွယ်ဖို့အပိုင်းပေါ့အဲ့ဒါလေးကိုလည်းကျွန်တော်တို့က true emphasize ဟောတဲ့အလေးပေးတာပေါ့နော်အဲ့ဒါဆမကြီးကြောက်ခင်းစရာတွင်ကအဲ့ဒီကာကွယ်ကုသမဲ့ဘိုင်းလေးတို့တော့ပို့ပြီးတော့သူပြောမှာပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအရေးကြီးတာကတကယ်လုပ်ပြီးဆိုတဲ့နေရာမှာကျွန်တော်တို့တွေဒီဘဲနဲ့လည်းမပြီးပါဘူးသက်ဆိုင်ရာဈေးလောကမှာရှိတဲ့နော်ဒီလောက်ကျမရေးစောင့်ရှောက်မှုကိုတာဝန်ယူနေတဲ့ပုဂ္ဂိုလ်တွေအားလုံးလိုအပ်တယ်လို့သက်ဆိုင်ရာဒေသန္တရနောက် local နဲ့ regional ပေါ့နော်နောက်ကျွန်တော်တို့ရဲ့နိုင်ငံအစိုးရအပါဝင်ပေါ့လေအားလုံးကတက်ညီလက်ညီနဲ့ဝိုင်းဝန်းဆောင်ရွက်မှပဲတကယ်တမ်းပြောရင်ဒါတွေကိုကျွန်တော်တို့ကဟိုကာကွယ်နိုင်မှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ကြောက်ကြောက်ပါပြစ်တယ်နော်အဲ့တော့အဓိကကျွန်တော်တို့ပြောမှာတော့ဒီ stage 5ခေါ်တာပေါ့ kidney failure or end stage renal disease ပေါ့ကြောက်ကယောဂါကတော်တော်လေးကိုပြတ်သွားပြီဒီဟာတော့ကျွန်တော်လော်လေပြောလို့ရှိရင်တော့သွေးလက်ပတ်မှုကြောက်ကဒီမှာရှိနှုံထားကလူတွေအများနားလည်နေတာတော့ဟာကြောက်ကရဲ့အလုံးလုံးတဲ့ရခိုင်နှုန်းကတော့ဘလောက်ဖြစ်ကြံတော့တယ်ဟလာဓာခွဲကန်းကလည်းဖောက်ရတယ်ဟာဆရာရဲ့လုတ်ပါအောင်ကျွန်တော်ရဲ့သွေးကတော့ပြောတယ်ကျွန်တော်ကြောက်ကဆယ်ရခိုင်နှုန်းပဲအလုံးလုံးတော့လေဆိုပြီးပြေးလာကြတယ်ပေါ့ဆိုတော့အဲ့ဒါကိုကျွန်တော်တို့ကအကြမ်းမြင်ပေါ့သူကတော့guideline တစ်ခုအနေနဲ့သုံးပါတယ်အဲ့တော့ဒီနေရာမှာ30ရာခိုင်နှုန်း15ရာခိုင်နှုန်းနဲ့အောက်လောက်ရောက်သွားပြီဆိုရင်ကိုဒါကတော့ကြောက်ကနာလာစီပျက်စီးသွားပြီလုံးဝပြန်မကောင်းနိုင်တော့ပဲအနေအထားမျိုးဖြစ်လာတယ်ဆိုလို့ရှိရင်တနည်းမို့တနည်းကျွန်တော်ကကြောက်ကဆေးတာတို့လဲတာတို့လောရတော့မယ်ဆိုတဲ့အခြေအနေမျိုးလေးတွေကိုရောက်ရှိလာမယ်ဆိုတဲ့သဘောပြောတာပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီနေရာမှာလဲကျွန်တော်တို့ကဒါကတော့ဒီ data လေးကတော့နည်းနည်းတော့ကြာသွားပြီဆိုမယ်လို့လက်ရှိအနေအထားတွေကလဲတဘောတရားသိမကွာဘူးပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကတော့တနည်းနဲ့တနည်းမှာကြောက်ကယောဂပျက်စီးတဲ့လူတွေကပိုများလာတယ်ဒီအယောင်ရင်းရင်းတဲ့ကတော့ကျွန်တော်ဒါကြောက်ကဆေးနေတဲ့ population ပေါ့နော်ဒီကမိခိုးအောင်လေးကတော့ကြောက်ကလဲထားတဲ့လူတွေရဲ့ population ပေါ့အဲ့တော့ဒီမှာဘာသိတာလဲဆိုတဲ့အခါကျလူနာတွေပိုများလာတယ်ကြောက်ကဆေးရတဲ့လူနာတွေလည်းပိုများလာတယ်အဲ့မဲ့လို့ transplant လုပ်နိုင်တဲ့လူနာရဲ့အရေအတွက်ကတော့သိသိတာလာကြီးတက်မလာဘူးပေါ့ဒါကမ္ဘာ data ပြောတာပါ။ဗမာပြည်ရဲ့ data မဟုတ်ပါဘူး။အဲ့တော့သဘောကဘာလဲဆိုတော့ကျွန်တော်ကမ္ဘာကြီးမှာတောင်မှနိုင်ငံတွေတော်တော်များများမှာတောင်မှကျွန်တော်ရဲ့ကြောက်ကစားတို့လဲလှယ်မှုလုပ်ငန်းဟာတကယ်မျှော်မှန်းသလောက်တွင်တွင်ကျယ်ကျယ်နဲ့ပြည့်ဝမလုံနိုင်ကြသေးဘူးဆိုတဲ့အပိုင်းလေးကိုဟိုမိမောင်းထုတ်ပြတာပေါ့နော်။အဲ့တော့ဒီမှာလဲပေါ့လေကျွန်တော်တို့ကဒါကြောက်ကဆေးတဲ့လူနာတွေမှာလဲသူ့ရဲ့ရာခိုင်နှုန်းတွေနဲ့တိုးတက်မှုတွေပြသလိုကမ္ဘာရဲ့ region တွေပေါ့နော်ပိုင်းမှာကျွန်တော်အာရှတိုက်မှာအများဆုံးပဲဖြစ်တယ်တိုးတက်မှု
လူနာတွေလည်းပုံများလာတယ်ကြောက်ကဆေးရတဲ့ population လဲကျွန်တော်အစတိုက်မှာတော်တော်လေးများတယ်ဆိုတာကိုကျွန်တော်ပြချင်တာဖြစ်ပါတယ်အဲ့တော့တကယ်တမ်းကြောက်ကပြက်လာပြီဆိုလို့ရှိရင်ပြဿနာတွေကအများကြီးပေါ့နော်အဲ့တော့လူနာတွေဝေဒနာခံစားရတာမဟုတ်ဘူးပေါ့အဲ့တော့ဒီနေ့မှာအကုန်ကြားတဲ့ဈေးတွေအနေနဲ့လည်းတွေ့လို့ရှိရင်ကျွန်တော် direct cost and direct cost direct cost ဆိုတာအဲ့ဒီကပတ်စံလက်လုံးမှာတော့ထွက်ကိုသွားတာပေါ့နော်အဲ့တော့မရှိလဲရှိတာရောင်းချပေါင်းနှံပြီးတော့မှဟာလာကုသရတဲ့လူတွေလည်းအများကြီးပဲရှိပါတယ် အဲ့ကကြတော့ကျွန်တော်ကဆေးဘိုးတွေကုန်တယ်ဆေးဦးနေတက်ရတယ်ဟာလာသွေးရနေရတဲ့ဆိုရင်တခါသွေးတွေသွင်းရတယ်ဆေးတွေထိုးရတယ်စသဖြင့်ပေါ့နော်ဒါတွေအားလုံးကကျွန်တော်မဖြစ်မနေကုန်ရတဲ့ကုန်ကြားဈေးတွေပေါ့နော်ဒါကျွန်တော်ဆေးဘိုးပဲပြောတာဝါကမပါသေးဘူးပေါ့နော်ကျွန်တော်ဝါကတော့မယူပါဘူးဆိုတော့တောင်မှဟာလာဆေးဘိုးကတော့မနေဘူးပေါ့နော်ဈေးဘိုးကတော့မနေဘူးပေါ့အဲ့တော့ indirect cost ဆိုတာရှိသေးတယ်ပေါ့နော်ဆိုတော့ indirect cost ဆိုတာကကျွန်တော်ကခုနကကုန်သွားတာက လူမြင်နဲ့ကိုယ့်လက်ထက်ကချက်ချင်းထွက်သွားတဲ့ပုံစံပေါ့ဒါပေမဲ့တကယ်တမ်းပြောရင် indirect cost ကလည်းအများကြီးပါပဲเนาะဘာဖြစ်လို့လဲဆိုတော့loss of work productivity ပေါ့အလုံးလုံးနေတဲ့လူကတော့ကြောက်ကဆေးနေရမယ်ဆိုလို့ရှိရင်သူသွားပြီးတော့ကြောက်ကဆေးနေရတော့သူအလုံးမလုံနိုင်တော့ဘူးသုံးမလို့ရှိရင်လည်းအလုပ်ကိုပြည့်ပြည့်ဝဝမလုံနိုင်တော့ဘူးတကယ်ပြည့်ပြည့်ဝဝမလုံနိုင်တဲ့ခါကျအလုပ်ရှင်ကလည်းညှဉ်း
Ayo, tu dia ada, tu aku ni ada ni mungkin. Tu, kau kata lahir di sini, kata ini lahir ada, lahir buat ada, jual ada, hala miao miao buat, no? Ada susu kura, lama sahaja nak kaya ambulance ni lahir ada. So, kalau kena zee dia, miam le sura senar cilu ya. Kalau kena kongwa le zee itu kura ni ada, mahu bau buat, no? Kalau weh jono ruat, tapi kak kagak sen luna ni ni le, tuah ada sen muda gud, ada sen muda jono ruat kuda ni bi melu. Tu ya quality of life korai, tu ya ni. ลูกน้องก็ยิ่งมันนิทานยาเด็กบอกว่าเย่ยิ่งเช่นบ่เนาะยิ่งด้วยยิ่งเช่นนี่เนี่ยเลยแต่เราก็สู้อยู่ตัวเลยบ่เนาะสุดท้ายเลยด้วยอะไรเพราะก็เลยตัวมันเพี้ยมนี่เนี่ยแต่เช่นมันเช่นมาเจ้าก็ลงว่าเพี้ยตัวอยู่ส่วนนิทานอยู่ยาวหลายบ่เนาะแล้วเด็กเรียนเพี้ยหลายอยู่ส่วนเนาะจนเราว่าน่าเสียเลยเพี้ยตัวไปเลยเจ้าก็เสียเลยทุกคนไปพอบีกูเลยทุกคนเลยเจ้าก็เล่นเลยบ่เนาะแล้วจนเราว่าดูน่าเดียวกูเจ้าก็เสียเราไ
lo mlo do bu de lo so yin be lo ni lan ne ku ta yin kaw mle tu ne tu o shin pya me tu ne le swin nwe ya me hala tu ye tu mi da su ne bo no a lo di ha ri ya ri di lan ni si ye da a lo be lo tu ye a jo ri a pit de ko ne le lyo ni thui si nai ma la ko le lan mi nai ma la ko ne a shin pye nai ma la ko mi da su twe tin lyo ma la bo no da myo ri wo no sin sa bo Sifam, caring for well-being.